အားလုံးပဲမင်္ဂလာပါခင်ဗျ။ကျွန်တော်တက်ကနီက HMA channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျ။ကျွန်တော်ဒီခေါက်လူချင်းမင်းတို့ပြပြပေးသွားမယ်အကြောင်းကြားလေးရတော့ယခုကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်နေတဲ့သူမှာအလုပ်တွေအရင်ရှုပ်တဲ့သူတွေများရှိပါသလား။ဟုတ်ကဲ့အလုပ်တွေအရင်ရှုပ်တဲ့သူရှိတယ်ဆိုရင်တော့ဒီ application လေးကမဖြစ်မနေစောင့်ထားသင့်ပါတယ်ဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ personal assistant တွေကို application ကနေတစ်ဆင့်ကျွန်တော်တို့ remind လုပ်ပေးမယ် application လေးတစ်ခုဖြစ်ပါတယ်ခင်ဗျ။အရင်မိုက်တဲ့ application လေးတစ်ခုဖြစ်ပါတကယ်လို့များပေါ့နော်လူချင်းမင်းကအလုပ်တွေအရန်များတဲ့သူတယောက်အလုပ်တွေအရန်ရှုပ်တဲ့သူတယောက်ဆိုလို့ရှိရင်တော့ဒီ software လေးကိုမဖြစ်မနေစောင့်ထားသင့်ပါတယ်ခင်ဗျာတချို့လူတွေကတော့ကျွန်တော်တို့ရဲ့ secretary တွေဘာတွေထားတာမျိုးတွေရှိတယ်ဗျအဲ့လိုထားမှာမဟုတ်ဘဲနဲ့မိမိရဲ့ကိုရေးကိုယ်တာအလုပ်ကိစ္စတွေမှန်တယ်မရဘူး application လေးတစ်ခုကနေမိမိကိုစီမံခန့်ခွဲပေးမယ်နီလန်လေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အရန်မိုက်တဲ့ application လေးဖြစ်တဲ့အတွက်လူချင်းမင်းကအလုပ်တွေအရန်ရှုပ်တဲ့သူတယောက်တဏီကုန်တဏီကမအားမနေလို့ရမယ့်သူတယောက်ဆိုလို့ရှိရင်တော့ဒီ application လေးကမဖြစ်မနေအသုံးဝင်လာနိုင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုမဖြစ်မနေဆုံးဖြတ်ကြည့်ပေးကြဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျကဲအဲ့ဆိုရင်ကျွန်တော်တို့စားလိုက်ရအောင်ဗျအဲ့ဆိုရင်ကျွန်တော်တို့ application လေးဖြစ်တဲ့အတွက် Play Store ကနေ application လေးတစ်ခုလောက်ကို download ဆဲဝင်ရလိုအပ်တယ်ဗျကျွန်တော်ဒီ video ရဲ့ description မှာလည်း download ဆဲဝင်ရ link လေးကိုတွားပြီးတော့ထည့်ပေးထားတယ်ဗျအဲ့ဒီကနေပြီး download ဆဲလို့ရတယ် Play Store ရဲ့ search bar လေးမှာရိုက်ရှာလိုက်ရအောင်ဗျ do it later do it do it later ဆိုပြီးရိုက်ရှာလိုက်မယ်ဗျ do it later ဆိုပြီးရိုက်ရှာလိုက်မယ်ဆိုဒီ application လေးဖြစ်ပါတယ်ဒီ application ကိုလူချင်းဖုန်းထဲမှာအရင်ဆုံး download ဆွဲထားရမှာဖြစ်ပါတယ်ခင်ဗျ application လေးကဆိုလို့ရှိရင်တော်တော်လေးကိုအသုံးဝင်တဲ့ application လေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ download ဆွဲပြီးသားဖြစ်တဲ့အတွက်လူချင်းမင်းက download မဆွဲရသေးဘူးဆိုလို့ရှိရင်ဒီမှာ open ဆိုတာလေးစပြီးတော့နှိပ်လိုက်ရအောင်ဗျopen ဆိုတာလေးနှိပ်ပြီးဆိုရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျဒီကတော့ pending တွေကျွန်တော်တို့ complete တွေပေါ်လာမယ်ကျွန်တော်တို့အောက်မှာရှိတဲ့အပေါင်းလက္ခဏာလေးအပြာရောင်လေးကိုနှိပ်လိုက်မယ်ဗျနှိပ်ပြီးကျွန်တော်တို့ reminder တွေပေးလို့ရမယ် message တွေပေးလို့ရမယ် email တွေ fake call တွေ Twitter တွေစတယ်ပါတယ်ဗျကျွန်တော်တို့အရင်ဆုံး reminder ကိုတစ်ခြားတော့ကြည့်လိုက်ရအောင်ဗျဒီအောက်မှာရှိတဲ့ခေါင်းလုံးပုံ reminder လေးကိုနှိပ်လိုက်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က reminder ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ် reminder ပေးခြင်းတဲ့နေရာမှာကျွန်တော်တို့ကစာလေးတစ်ခုလောက်ကိုရေးလိုက်မယ်ကျွန်တော်တို့အဲ့ဒီမှာမိမိကကျွန်တော်တို့ meeting ရှိတာမျိုးဖြစ်မိမိရဲ့ကောင်မလေးနဲ့ချိန်ထားတာမျိုးပဲဖြစ်ဖြစ်ရှိတင်နေဗျအဲ့ဒါလေးကျွန်တော်တို့တစ်ခုတော့ကိုရေးလိုက်မယ်ဗျဒီထဲကနေပြီးကျွန်တော်တို့ဘယ်လိုရေးမလို့ဆိုတော့ကျွန်တော်တို့က meeting ရှိတယ်ဆိုရင်လည်း go to meeting go to meeting ဆိုပြီးရေးမယ်ကျွန်တော်တို့ကဘေးချိန်မှာတော့ကျွန်တော်ကနေ့လယ်2နာရီမှာလားညနေ9နာရီမှာလားမနက်ဖြန်မှာလားဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့2နာရီဆိုရင်လည်း2နာရီဆိုတဲ့အချိန်လေးကိုရွေးလိုက်မယ်ဗျရွေးပြီးတော့ကျွန်တော်တို့ကအတန်နဲ့ message ပေါ်မှာဖြစ်တဲ့အတွက်ဒီမှာ read aloud ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်တော့ဒီလိုမျိုးလေးပေါ်လာပြီဗျပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်တော့စမ်းကြည့်လိုက်အောင်ဒီဘေးမှာရှိတဲ့အတန်လေးကိုနားထောင်ကြည့်လိုက်အောင်ဗျကျွန်တော်တို့ဒီဘေးမှာရှိတဲ့အတန်လေး go to meeting ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျနောက်ထပ်ပြန်ပြီးတော့နားထောင်ကြည့်လိုက်အောင် go to meeting အဲ့ဆိုမျိုးဆိုကျွန်တော်တို့ရပြီဗျရပြီဆိုတော့အပေါ်ဆုံးလေးမှာအမှန်ကြီးလေးကိုချက်လိုက်ရမှာဖြစ်ပါတယ်ခင်ဗျဒီလိုမျိုးလေးပေါ်လာပြီဆိုတော့ကျွန်တော်တို့က permission ပေးရမှာဖြစ်တဲ့အတွက် okay ဆိုတာလေးကိုသွားမယ်ကျွန်တော်တို့ကျွန်တော်တို့ down ထားတဲ့ application လေးကို permission ပေးရမှာဖြစ်ပါတယ်ခင်ဗျဒီထဲကနေပြီးတော့ဒီမှာ do it later ဆိုတာလေးရှိတယ်အဲ့ဒီ do it later ဆိုတာလေးကို permission လေးပေးလိုက်မယ်ဗျပေးလိုက်ပြီဆိုရင်ရပြီဆိုရင်ကျွန်တော်တို့အစောနာလေးပဲပြန်သွားမယ်ဗျကျွန်တော်တို့ဒီမှာဆိုလို့ရှိရင် go to meeting ဆိုပြီးတော့ရသွားမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကျွန်တော်တို့ကြည့်လိုက်အောင်ဗျဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်တို့စောနာလို့ပဲကျွန်တော်တို့အောက်မှာရှိတဲ့အပေါင်းလက္ခဏာလေးကိုသွားမယ်ဒီမှာ message ဆိုတာလေးတော့ဝင်နိုင်မယ်ဗျ message ဆိုတာလေးတော့ဝင်ပြီးတော့ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျပေါ်လာပြီဆိုရင်ကျွန်တော်တို့က permission ပေးရမှာဖြစ်တဲ့အတွက် okay ဆိုတာလေးကိုပဲသွားလိုက်မယ်ကျွန်တော်တို့ all ဆိုတာလေးကိုသွားလိုက်မယ်ဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်အပေါ်မှာ try in name or number အဲ့ဒီနေရာမှာကျွန်တော်တို့ကမိမိရှိသူပေါ့နော်ကျွန်တော်ဒီနေ့ညကျွန်တော်တို့12နာရီတိတိမှာမိမိရှိသူနဲ့1 year anniversary 2 year anniversary တွေ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ်လေးတစ်လုံးလောက်ကိုရွေးလိုက်မယ်ဗျဒီထဲကနေဖုန်းနံပါတ်လေးတစ်ခုလောက်ကိုရွေးလိုက်မယ်ဗျကျွန်တော်တို့ဖုန်းနံပါတ်လေးတစ်ခုလောက်ကိုအလွယ်တကူဆုံးဖုန်းနံပါတ်လေးတစ်ခုလောက်ကိုရွေးလိုက်ရအောင်ဗျကျွန်တော်တို့ဖုန်းနံပါတ်လေးရွေးလိုက်မယ်ရွေးပြီးတော့အမှန်ချင်းလေးချစ်လိုက်မယ်မိမိရှိသူရဲ့ဖုန်းနံပါတ်ကိုရွေးပြီးဒီနေရာမှာကျွန်တော်တို့ဘယ်လိုလုပ်ဆိုတော့ဒီနေရာမှာမိမိရေးချင်တဲ့အစာလေးကိုရေးလိုက်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ HAPPY happy one year anni ပေါ့ဗျကျွန်တော်တို့အလွယ်ကူဆုံးကျွန်တော်ရေးလိုက်မယ်ဗျကျွန်တော်တို့ happy one year anni ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ဗျပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့အချိန်လေးကိုရွေးလိုက်မယ်အချိန်လေးကိုရွေးလိုက်မယ်ဆိုရင်ဒီထဲကနေပြီးအချိန်လေးသတ်မှတ်လိုက်ရအောင်ဗျအချိန်လေးသတ်မှတ်တော့မယ်ဆိုရင်ဒီမှာ custom ဆိုတာလေးရှိတယ်အဲ့ဒီ custom ဆိုတာလေးတွေကိုသွားလိုက်မယ်ဆိုရင်ဒီနေ့ဆိုရင် today လို့ရွေးမယ်ဒီမှာဘယ်နှစ်နာရီတုန်းဆိုတော့ဒီမှာအဲ့ဒါလေးကိုရွေးလိုက်မယ်ဗျရွေးပြီးတော့ဒီမှာကျွန်တော်တို့ time arrange ဆိုတာလေးကိုသွားလိုက်မယ်ဗျ
sorry အဲ့ဒါလေးရွေးလိုက်မယ်အပေါ် extra time ဆိုတဲ့ဟာလေးပေါ်မယ်ဒီနေရာမှာကျွန်တော်တို့က12နာရီရွေးမှာဖြစ်တဲ့အတွက်ဒီနေ့ည12နာရီကိုထားလိုက်မယ်ထားပြီးတော့ကျွန်တော်တို့PM ဆိုတာလေးထားပြီး okay ဆိုတာလေးနှိပ်လိုက်မယ်အစောနာလိုပဲကျွန်တော်တို့ဟိုအပေါ်ဆုံးအမှန်ကြီးလေးကိုချစ်လိုက်မယ်ဗျဒီမှာဆိုလို့ရှိရင် permission လေးတောင်းမယ်ကြော်ညာလေးဆိုကျွန်တော်တို့ပိတ်လိုက်ရအောင်ဗျခဏလေးစောင့်လိုက်ရအောင်ဟုတ်ကဲ့ကျွန်တော်တို့ကြော်ညာလေးဆိုရင်ပိတ်လိုက်မယ်ဒီမှာဆိုလို့ရှိရင်ရသွားပြီဆိုလို့ရင်ကျွန်တော်တို့ကြည့်လိုက်ရအောင်ဗျဟုတ်ကဲ့ဒီထက်ကနေကျွန်တော်တို့ကဒီမှာ pending ဆိုပြီးတော့ပြနေမှာဖြစ်ပါတယ်ဒီ pending ကနေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ complete message ဆိုတာလေးဒီဘက်ကို complete ရောက်သွားပြီဆိုလို့ရှိရင်ရသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနည်းလမ်းလေးတိုင်းပဲမိမိရဲ့ personal assistant တယောက်ကိုကျွန်တော်တို့ phone application လေးနဲ့အစားထိုးအသုံးပြုနိုင်မယ့်နည်းလေးကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်သွားပြီးဖို့လည်းမိမသွားကြပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်